ကင်းပြည်နယ်ဖားပုံမြို့နယ်မှာတက်ဆွဲထားတဲ့စစ်ကောင်စီလက်အောက်ခံနေကြောင်တက် BGF တပ်ဖွဲ့ဝင်အများပြားဆုတ်ခေါ်သွားတာကြောင့်အဲ့ဒီဒေသမှာစစ်တပ်ကနေမြေရှင်းလင်းချေမှုမယ်လို့ယူဆကြောင်းကင်းမျိုးသားစီယုံကင်းယုံတပ်မဟာကပြောရေးဆိုခွင့်ရှိသူပတူမမတ်ကမြန်မာနောင်းကိုပြောပါတယ်မေလာရှိရနေ့ကစပြီး BGF တပ်ဖွဲ့ဝင်အများပြားပြန်လည်ဆုတ်ခေါ်သွားတဲ့ပတ်သက်ပြီးမေးမြန်းမှုအပေါ်မှာ KYU တာဝန်ရှိသူကအခုလိုမှတ်ချက်ပြုခဲ့တာပါဆုတ်ပြေဆိုတာကဒီနေရာမှာပြန်စုပြီးတော့အပါကြီးရဲ့ချက်လဲဆိုတော့အဲ့ဒါတော့ကျွန်တော်တို့ခံနိုင်တာကတော့ဒီသူတို့ရဲ့တက်တဲ့သူတို့ပြန်စုပြီးမှာပဲအဲ့ဒီနေရာကိုကနေ့ကြီးနေတော့တော့ဒီနေ့တော့တော့တာတော့ဒီဆိုတော့ဒီပြစ်မဲ့သဘောပေါ့နော်ရှင်းရှင်းဒီတော့ပေါ့ဒီကတ်ချင်မိုမန့်တော့လို့ကျွန်တော်တို့အလိုရတဲ့ချိန်လေးအယူဆရတယ်ပေါ့နော်တမဟာကထိန်းချုပ်နေမြေအတွင်းမှာ၃နှစ်ထက်မနည်းတက်ဆွဲထားတဲ့ BGF တပ်တွေပြန်လည်ဆုတ်ခွာသွားပြီးတဲ့နောက်မေလ၁၀ရက်နေ့မှာစစ်တပ်လေရင်လာရောက်ပြန်ဝတ်ခဲ့တယ်လို့သူကဆက်ပြောပါတယ်ဒါပေမဲ့လည်းဆုတ်ခွာသွားတဲ့ BGF ရဲ့အရေးအတွက်ကိုတော့အတိမပြုနိုင်သေးဘူးလို့ KYU ဘက်ကဆိုပါတယ်ဒါအပြင်တမဟာကထိန်းချုပ်နေမြေအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တက်စကန်တွေပြန်လည်ဆုတ်ခွာသွားပြီးတဲ့နောက်တနေရာမှာပြန်စုနေတဲ့အခြေအနေတွေရှိတယ်လို့ဆိုပါတယ်တို့ပဲအားချင်းနေတော့လည်းတို့တို့တက်စကန်ဒီရေးပြစ်ချက်ပြပါတက်စကန်တခြားတနေရာမှာတော့တို့ရဲ့ခုခံစီအတွက်ကိုအားကောင်းအောင်ပြန်ပြီးဆောက်တော့ပဲဖြစ်မှာဖာမွန်ခရိုင်တမဟာ9နေမီဟာဆက်အနာတင်းပြီးတဲ့နောက်တိုက်ပွဲတွေပြင်းထန်နေပြီးလေရင်နဲ့မကြာခဏတိုက်ခိုက်ခံရတဲ့ဒေသဖြစ်ကပြီးခဲ့တဲ့ဧပြီလ28ရက်နေ့ကလည်းစကန်သိန်းတိုက်ပွဲတစ်ခုမှာကင်းရဲ့မျိုးသားလွတ်မြောက်ရေးတပ်မတော် KNL တမဟာ9ကဗျူဟာမှုအဆင့်ရှိတဲ့ခေါင်းဆောင်တဦးတည်ဆုံးခဲ့ပါတယ်အနာဒိစစ်ကောင်းဆောင်ဟာငင်းငယ်ဆွေးနွေးပွဲတက်ရောက်ဖို့ဖိတ်ခေါ်ထားတဲ့အခြေအနေကြောင့်တက်တွေကိုအဆုတ်ပြတာဖြစ်နိုင်ပြီးကင်ယူဘက်ကတက်ရောက်မှုမရှိဘူးဆိုရင်အမြောက်တက်လေတက်တို့နဲ့ပြစ်ခတ်ချင်မှုကိုပြင်ဆင်တာလည်းဖြစ်နိုင်တယ်လို့ပရိုဘမန့်ကသုံးသပ်ပါတယ်။မတော်ရေးမတော်ရေးပေါ်မှာဟိုအခြေခံပြီးမှပဲမတော်မယ်ဆိုရင်တော့ဒီအကျဉ်းကြီးနဲ့ပေါ့ကြာငင်းငင်းနဲ့သုတ်ပြင်းနဲ့ဆိုတဲ့သဘောထားမျိုးကိုပြချင်တာတဲ့သဘောနဲ့ရှိကောင်းနဲ့ရှိနေမှာပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကတော့ပိတ်တော့မဆန်းပါဘူးသူသူကတော်ဒီကြည့်ရမှာတော်ဒီစီဗီတော့တို့ရဲ့အစ်စင်ရင်းရတော့ဒီဒီလေရောင်းတဲ့ကြည့်ပြလည်းနဲ့ကြည့်နေစီရံတန်းကြက်ခတ်မှုတွေရောတို့အမြင်လို့နေတာတော့တိတ်တော့လည်းမထူးတော့ဘူးလို့ထင်တာပေါ့နော်ဗီဂျက်တက်တွေဆုတ်ခတ်သွားတဲ့အခြေအနေကိုခံမလို့မရသေးသလိုကရင်ရွက်အပြစ်ခက်ရစိုင်းငါးနှစ်တာကာလအတွင်းမှာကရင်လက်နက်ကင်တော်လိုင်းအဖွဲ့တွေအချင်းချင်းထိထိဆက်ဆက်မှုလည်းရှိခဲ့သလိုစီးလုံးညီညွတ်မှုလည်းရှိလာတယ်လို့သူကမှတ်ချက်ပေးပါတယ်သူကလည်းမဒီကိုကလည်းအခြေခံမရှိဘူးတို့ရောကြီးစံမကုန်ဘူးဆိုတော့အဒီစီအွန်ဘရန်မျိုးကိုချစ်တယ်လို့သူတို့အတွက်လည်းဒီကောင်းယူရမယ်အပိုင်းနဲ့ဖြစ်ရပေါ့နော်အာနာရှင်ရဲ့ခန့်စီမှုပေါ်မှာအာနာရှင်ရဲ့တပည့်စီအောင်မှာမတိုင်ညာဘူးမလို့ဘူးဆိုတဲ့အားမျိုးကလည်းသူတို့ပြောလဲကောင်းယူစီရဖြစ်ချစ်တယ်ပေါ့နော်မလို့အတွက်ရဲ့အကြီးမားဆုံးတဲ့စီရဲ့အောင်ပွဲတစ်ခုလည်းချစ်တယ်လို့ပြောရမှာဖြစ်ပါတယ်မကြသေးခင်ကဒီမိုကရက်တစ်ကင်းတက်မတော် DGB ကဗိုလ်ဆောင်လုံးဦးဆောင်တဲ့အဖွဲ့ဟာ KYU လက်အောက်မှာရှိတဲ့ကင်းရင်မျိုးသားများကာကွယ်တဲ့ KND ကိုပူးပေါင်းလာတာလည်းရှိခဲ့ပါတယ်ပြီးခဲ့တဲ့ဧပြီလက KYU တပ်မဟာ9အပါအဝင်၎င်းတို့ထိန်းချုပ်နေမြေအတွင်းမှာတိုက်ပွဲပေါင်း900ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်356ဦးသေဆုံးက194ဦးဒဏ်ရာရခဲ့တယ်လို့မေလ10ရက်နေ့မှာ KYU ကထုတ်ပြန်ထားပါတယ်။ဖားပေါ်ပါဝင် KYU နေမြေတွေမှာစစ်ရှောင်နေတဲ့ဒုက္ခသည်ဦးရေ2000ကျော်ရှိတယ်လို့ဧပြီလအတွင်းမှာကရင်လူခွင့်ရေးအဖွဲ့ဖြစ်တဲ့ KHRG ကမြန်မာနောင်းကိုပြောဆိုထားပါတယ်ခင်ဗျာ။